心碎的刀疤，哈拉里地瓦地那山多罗温贵的布拉阿莫布拉尼奥扎阿莫最高东家族。ပီလော့ပီနန်လို့ခေါ်တဲ့ကလောပင်ရဲ့မူရင်းဒေသကတော့တောင်အမေရိကတိုက်ဘရာဇီးနိုင်ငံကပဲဖြစ်ပါတယ်။အမေရိကန်ပီလော့ပီနန်နဲ့မြန်မာပီလော့ပီနန်ဆိုပြီးတော့နှစ်မျိုးရှိပါတယ်။အမေရိကန်ပီလော့ပီနန်ကတော့ဥထွက်ကောင်းပြီးတော့သိပ်မစီးပါဘူး။မြန်မာမျိုးကတော့ CP ရင်းတဲ့အခါမှာစားသုံးမှဆိုရင်တော့တောက်နိုင်ပါတယ်။မင်္ဂလာပါခင်ဗျာ။စိုက်ပျိုးပျော်ရွှင်သီးသီးရဲ့အစီအစဉ်ကနေကြိုဆိုပါရစေ။ကျွန်တော်တို့အဖွဲ့သားတွေရောက်ရှိနေတာကတော့အဲရိုင်းဒေတာကြီးအထောင်မြို့နယ်နာမှာရှိတဲ့ရုံအိုင်ခွင့်ကျေးရွာမှာပဲဖြစ်ပါတယ်။အခုကျွန်တော်ရောက်နေတာကတော့အခုမြန်နယ်တိုင်းပဲဒါကလောကဲနယ်မှာဖြစ်ပါတယ်။ဒါကြောင့်ဒီကလောကိုဘယ်လိုစိုက်ပျိုးရလဲဆိုတာဒီမှာကလောစိုက်ပျိုးနေတဲ့တောင်သူကြီးနေတဲ့တွေ့ဆုံပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာ။ပီလော့ပီနန်ပင်တွေကတော့ပူအိုက်ဆူဆူတဲ့ရာသီဥတုကိုကြိုက်နှစ်သက်ပြီးတော့သဲနှုံမြေ၊နှုံမြေ၊ကောင်းမြင့်ဒေသကျောက်စလစ်ဆန်တဲ့မြေအထိပါစိုက်ပျိုးနိုင်ပါတယ်။မြေစည်းနဲ့မြေကျစ်တွေကိုတော့မနှစ်သက်ပါဘူး။ပီလော့ပီနန်စိုက်မဲ့နေရာကိုတော့မီးရှို့ရှင်းလင်းပြီးထဲတစ်ဆက်နှစ်ဆက်နဲ့ထုံနှစ်ဆက်ဝင်ပေးရမှာဖြစ်ပါတယ်။မြေသားညက်တဲ့အခါမှာတော့စိုက်ပေါင်တွေပြုလုပ်ပေးရမှာပါ။စိုက်ပေါင်တစ်ပေါင်နဲ့တစ်ပေါင်ကိုတော့လေးဗီကန်ခွာပြီးတော့ပေါင်အမြင့်ကတော့တပေကန်အမြင့်ထားပြီးပေါင်မျက်နှာပြင်အကျယ်ကတော့တပေခွဲပေါင်အောက်ခြေအကျယ်ကနှစ်ပေကန်ထားပေးရမှာဖြစ်ပါတယ်။တပေါင်နဲ့တပေါင်ကြားမှာတော့လူသွားလန်းနှစ်ပေကန်ချထားပေးရမှာပါ။ကလောစိုက်တာကတော့ခုနကစုံလလောက်မိုးရွာတဲ့အချိန်ပေါ့။ကစုံလရဲ့မိုးကြလို့မိုးစော့ကြရင်လည်းစော့လို့တယ်။မိုးနောက်ကြရင်မိုးခေါင်ရင်လည်းနောက်ကြမှာပေါ့။ပေါက်လို့ဆွတ်လို့ကောင်းတဲ့အချိန်ကြရင်ပေါက်ဆွားပြီးတော့ကလောဆိုင်ကိုတမန်ပြင်းတယ်ပြင်ပြီးတဲ့အခါကျရင်ခုနကဟိုပြင်ပြီးရင်တထွာလောက်မျိုးဖြတ်ပြီးတော့မျိုးကငိုတဲ့ဆုထားတယ်အဲ့မျိုးကိုဆုပြီးတော့စိုက်တယ်အဲ့စိုက်တဲ့နေရာမျိုးမှာအခုစိုက်တာကတော့အခုစိုက်ပြီးကထောင်စိုက်ရှိတယ်နောက်တစ်ခါလဲစိုက်လည်းရှိတယ်နောက်6တောင်6တောင်3ပုံတစ်စွဲတို့နောက်တစ်ခါ8တောင်3ပုံနှစ်စွဲတို့အဲ့လိုနည်းနည်းရှိတယ်ဆရာထောင်ဆိုင်တာနဲ့လဲဆိုင်တာဘာတွေများခွာခြားချက်ရှိလဲထောင်ဆိုင်တာကဥစဉ်ကောင်းပြီးတော့တူးတဲ့အခါအလေလွတ်သက်တာတယ်လဲဆိုင်တာကဒီထောင်ဆိုင်ဆိုတာဟိုစောပါဖြတ်လိုက်တဲ့ဖြတ်လိုက်တာဟိုဒီလိုလေးအသားလေးထောင်ပြီးတော့ထောင်ပြီးဆိုင်တာထောင်ပြီးဆိုင်တာဖြတ်လိုက်တဲ့မျိုးကိုထောင်ပြီးဆိုင်တာဆိုင်တာဟုတ်လဲဆိုင်ကြတော့ဒီလိုတမန်ကိုဒီလိုဒီလိုလှုပ်လဲပြီးတော့ဒီလိုအမြောင်းလိုက်လှုပ်ပြီးတော့ပြန်ဒီလိုဒီလိုဖုံးပြီးတော့ဆိုင်တာဒါလဲဆိုင်ဒီကောင်ကြတော့အစို့ဒီလိုဆိုးနေတယ်ဘယ်လိုထုတ်ဆိုင်တာတောင်ဆိုင်နေတဲ့အရပ်ပါ။ဟာအဲ့တော့ဒီဥမာကြတော့ဘယ်လိုပွားပါလဲ။ဥမာကဥနှုံးသားချင်းတော့မထူဘူး။ဒါနဲ့တူးတဲ့အခါကျတော့လဲဆိုင်ကနည်းနည်းဟိုအပြားရှည်တဲ့အခါကျတော့ခုနတူးတဲ့အခါပေါက်တူးစာထိပ်ပြီးတော့အပြားပိုင်းစာတွေများတယ်။ထောင်ဆိုင်ကသူကဝစ်ပြီးတော့ဒီလိုဆင်းတဲ့အခါကျတော့အလေလွတ်ဆုံးရှုံးမှုခုနအထိတ်ကိုက်သက်တာတယ်။သက်တာတဲ့အတွက်ခုနဖိတ်တခြင်းကြပူရလာတယ်။ဟောစောစောပြောပါရဲကစွဲရိုးကစွဲရိုးဆိုတာအောင်ကစွဲရိုးက6တောင်ပုံကျင့်ဆိုင်ခြင်းတဲ့အတွက်6တောင်ကိုကစွဲပဲထုတ်တယ်။နှစ်စွဲရိုးကြတော့8တောင်ကိုသုံးပုံဒါက6တောင်သုံးပုံ။ဒါပြင်နဲ့နှစ်စွဲရိုးရဲ့ဦးနှုံးကဦးနှစ်ဆမဟုတ်ဘူး။အမှန်ကတော့နှစ်စွဲထိုးရင်နှစ်ဆဦးပါ။ဒါပြင်နဲ့တကယ်အပရိမြကြီးတော့တဆတာလာလေးပဲရှိတယ်။အော်တဆတာလာလေးပဲရှိတဲ့အခါကျတော့အဲ့လိုဆိုရင်အဲ့စနစ်ကိုပြင်မယ်ဆိုပြီးတော့အပုံကိုပြန်ပြီးတော့6တောင်လုပ်ပြီးတော့ကစွဲပဲထုတ်လိုက်။ကစွဲထိုးခြင်းအပြင်နံပါတ်၁ကုန်ကျစရိတ်နည်းနည်းတက်တာလေနှစ်စွဲထိုးလို့လိုအပ်ကုန်တာနဲ့တစ်စွဲထိုးလို့လိုအပ်ကုန်တာနဲ့တက်တာလေနောက်တစ်ခါစာရည်စာကျွေးတဲ့အခါကျတော့နှစ်စွဲစာကျွေးမှနဲ့တစ်စွဲစာကျွေးမှနဲ့စာရည်စာကျွေးတာတက်တာလေဥနှုံးကျတော့ तू ကတယောက်တည်းတပင်နဲ့စိတ်တိုင်းကျစားရတဲ့အတွက်ဥနှုံးတာတယ်လို့ပြီးတော့ तू ကခုနအပုံကျင်းနေတဲ့ तू ကတစ်စွဲပဲစိုက်တဲ့အတွက်ပြဿနာမရှိဘူးဟုတ်ဟုတ်ဟုတ်အဲ့တော့ဒါဟို၃ပုံ6တောင်ဆိုတော့
တပုံနဲ့တပုံ2000ပေါ့ပြောရတော့တပင်နဲ့တပင်ကို2000ဆားဆိုင်အဲ့ဆိုကိုကျွန်တော်တို့နှစ်ဆွဲရိုးလေးလေဘယ်လိုစိုက်ထားလဲဆိုတော့အဲ့ဒါလေးတစ်ချက်တော့လိုက်ပြပါဦးအဲ့ကြပါဗျာ